ကျမမိတ်ဆွေများအားလုံးမင်္ဂလာပါရှင်ဒီကနေ့ကျမကိုအားပေးနေကြတဲ့စနေသားသမီးများအတွက်เนาะတလားစာကုလားပိုင်းအတွက်ဟော့စတန်လေးကိုအသေးစိတ်ကျမဘက်ကနေပြီးတော့ဟောကြားပေးမှာဖြစ်ပါတယ်เนาะအဲ့တော့ကျမရဲ့ဗီဒီယိုလိုက်ကလေးကိုကြည့်ရှုအားပေးနေကြတဲ့စနေသားသမီးများပါခဲ့တယ်ဆိုရင်အစားဆုံးလေးကြည့်ပါပေးပါเนาะမိမိတို့အနေနဲ့ကိုလာပိုင်းမှာစောင်းရံရှောင်းရံလေးတွေနဲ့အထူးပြုလုပ်ရမယ့်ယရိယာလေးတစ်ခုကိုပါကျမကပြောပြပေးမှာဖြစ်ပါတယ်နော်။ဒီယရိယာလေးကစနေသားသမီးမိသူမဆိုးပြုလုပ်နိုင်အောင်လို့ပေးသွားမှာဖြစ်ပါတယ်နော်။ထူးလဲထူးကြပါတယ်။ငုံငုံကြည်ကြည်နဲ့လုပ်ရင်ပို့ပြီးတော့စွမ်းပါတယ်ဒီယရိယာလေးကတော့ရှင့်မြမာမင်းတစ်ထက်ကလေးကနေပြီးတော့အစင်သုံးဆွဲခဲ့တဲ့ယရိယာတစ်ခုဆိုလဲခမာပါအောင်နော်အဲ့တော့စနေသားသမီးတွေကဒီကိုလာပိုင်းမှာမိမိတို့ရဲ့ကံတရားကအငယ်တည်းကနေပြီးတော့မှအကောင်းဘက်ကိုပူပြောင်းလာတဲ့ကာလလို့ပြောလို့ရပါတယ်နော်အဲ့ဒီတော့မိမိတို့နဲ့အတိုက်ခံပေးတဲ့နေသားသမီးမျိုးကိုစီဝါရေးလူမှုရေးမှာဆက်ဆံတဲ့အခါမှာအထူးဂရုစိုက်ပေးဖို့လိုအပ်ပါတယ်ပြောဆိုဆက်ဆံပေးရမှာဖြစ်ပါတယ်အဲ့ဒီနေသားသမီးတွေကတော့ဒီကိုလာပိုင်းတလမှာမိမိတို့အတိုက်ခံပေးမှာကတော့အင်္ဂါရေးတနေလာရေးဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတနေလာသားသမီးတွေကဒီကိုလာပိုင်းမှာမိမိတို့ကိုအတိုက်ခံအပြူတဘောမျိုးတွေပေးလာတတ်ပါတယ်။ဒါကြောင့်မိမိတို့အနေနဲ့ရန်ဒေါသရှောင်ပြီးတော့မှအေးချမ်းစွာနဲ့တည်ငြိမ်စွာကြော်လွားနိုင်ဖို့အတွက်တိခံပြီးတော့မှအေးဆေးစွာတုံ့ပြန်ပေးရမှာဖြစ်ပါတယ်။ဒေါသမလိုပါနဲ့ရန်မလိုပါနဲ့မတိကြအောင်ဆောင်ပြီးတော့ကြော်လွားလိုက်ပါဒါဆိုရင်မိမိရဲ့ကံတရားဟာကိုလာပိုင်းမှာကောင်းလာမှာဖြစ်ပါအဲ့ဒီလိုမှမဟုတ်ဘူးမိမိအနေနဲ့အပြူတဘောမျိုးတွေရောက်လာတဲ့အခါမှာရံဖြစ်မဲ့ဒေါရထွက်လွယ်မဲ့ဆိုရင်တမျော်လင့်နဲ့အမှုခင်းနေချုံအောင်နေခံရတတ်ပါဒီကာလမှာအရေးကြီးတဲ့ကာလတစ်ခုကိုလည်းပြောလို့ရပါတယ်နော်အဲ့တော့အမှုကြီးနဲ့ပတ်သက်တဲ့နေရာမျိုးတွေရုံးကျင်ကနာတွေမိမိအနေနဲ့လုံးဝသွားလို့မရပါဘူးမိမိရဲ့တငယ်ချင်းအတွက်ပဲဖြစ်ဖြစ်အာမခံကိစ္စလိုက်ပြီးဦးညီပေးတာမျိုးပဲဖြစ်ဖြစ်လုံးဝမပြုလုပ်ပါနဲ့ဒါဟာမိမိအတွက်ညံ့တဲ့နေရာကိုသွားတယ်လို့သတ်မှတ်ပြီးပါအဲ့တော့ဒီလိုနေရာမျိုးကိုမိမိနေတဲ့လုံးဝလုံးဝသွားလို့မရပါဘူးနော်ကိုလာပိုင်းမှာရှောင်ပေးရမှာဖြစ်ပါတယ်အဲ့ဒီလိုပါပဲစနေသားသမီးတွေကရည်ရွယ်ချက်တွေအောင်မြင်မယ်ရည်မဲချက်တွေဖြစ်မြောက်သင်္နာကိစ္စတွေပါမိကိစ္စတွေအောင်မြင်တတ်ပါတယ်ရစရာရှိတဲ့ငွေကြေးတွေဝင်လာတတ်ပါတယ်နိုင်ငံခြားသွားမဲ့ကိစ္စမျိုးတွေမှာလည်းအောင်မြင်မှုရပါပါသတင်းကောင်းတွေလည်းကြားရတတ်ပါအဲ့တော့မိမိတို့ဘဏ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှငွေကြေးဆိုင်ရာအဖွဲ့အစည်းတစ်ခုချီးမွေတင်တာမျိုးတွေကိစ္စတွေမှာအောင်မြင်တတ်ပါတယ်စိတ်ချမ်းသာမဲ့သတင်းကောင်းတွေလည်းကြားရတတ်ပါအဲ့တော့ကိုယ်စိတ်နှစ်ပါးလုံးကိုရှင်လန်းချမ်းမြေ့တဲ့အကောင်းဆုံးအချိန်ကတစ်ခုကိုရောက်ရှိလာပြီလို့သတ်မှတ်ပေးလို့ရပါတယ်ဒါကြောင့်ဒီလိုနေရဒီလိုကာလလေးမှာမိမိနေနဲ့ညံ့တဲ့အရာလေးတွေမပြုတ်လုံမိဖို့ပြောကြင်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့မှအကျိုးကျေးဇူးတွေခံစားရတတ်ပါတယ်။ဆာမွဲဖြေရာရင်အင်တာဗျူးဖြေဆိုတဲ့ခံမာတွေအောင်မြင်တတ်ပါတယ်။နာမည်ကုန်သတင်းတွေလည်းရရှိတတ်ပါတယ်နော်။ကိုယ့်ရဲ့ကောင်းတဲ့သတင်းတွေကွာပြန်ပြီးတော့မှတဆင့်ကြားရတာမျိုးတွေဆရာသမားကမျက်နှာသာပေးတာမျိုးတွေအကြည့်ကရနေပြီးတော့ကိုယ်ကိုချီးမွမ်းစကားပြောဆိုတာမျိုးတွေမျက်နှာသာပေးခြင်းတွေခံရတတ်ပါအဲ့တော့ဒီချိန်ဒီကာလလေးမှာမိမိအနေနဲ့
ว่าอเซี้ยงนี่อชูยางนี่ลงว่าไม่ไหวป่ะเนี่ยช่างไปโหลอัดไปเนาะอเซี้ยงนี่อเปียนี่อชูเรียจ้ะတော့ဒီ6လပိုင်းမှာစနေသားသမီးတွေเนี่ยထိုက်တဲ့နေရာမှာရောက်ရှိနေလို့ဖြစ်ပါတယ်ညံ့နေပါတယ်เนาะဝတ်ဆင်ပြီးတိုင်းလို့ရှိရင်အဲ့ဒီနေမှာတစ်ခုမဟုတ်တစ်ခုလွဲချော်နေတာတွေကိုယ့်ရဲ့ကိစ္စတွေမှာအောင်မြင်တာတွေပြဿနာတွေတစ်ခုတစ်ခုဝင်လာတာတွေဝင်လာမဲ့ငွေကြေးတွေပိတ်ဆို့သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်လုံးဝလုံးဝအဖြူအစိမ့်အပြာရောင်မဝတ်ပါနဲ့ဟာရရင်နဲ့ပတ်သက်ပြီးတော့ပြုလုပ်ဆောင်ရမယ်ဆိုရင်မိမိတို့ရဲ့လုပ်ငန်းတွေအောင်မြင်တတ်ပါတယ်ဒီကာလလေးမှာဟာရရေးကိုဒိန်းဒီဆိုင်ပြုလုပ်ပေးပါတရားခိုင်ခိုင်းတာမျိုးတော့မဟုတ်ဘူးလေရက်ရှိအဋ္ဌံမျိုးပေါ့မနက်မိုးလေးကိုဘာမှမစားမတောက်ဘဲနဲ့အဋ္ဌံတစ်ခုခုဝင်လာတာမျိုးလေပတိတပတ်ရရနှစ်ပတ်ပြရရစိတ်တာမျိုးညဘက်အိတ်ခံဒီမှာလည်းပတိတပတ်နှစ်ပတ်အဲ့လိုမျိုးစိတ်တာမျိုးလေးပြုလုပ်သွားမှဆိုရင်မိမိတို့ရဲ့ကိုးလာပိုင်းမှာကံနေမိပြီးတော့မှဆောင်ရွက်ချက်တွေအောင်မြင်သွားမှဖြစ်ပါတယ်เนาะအဲစိတ်ရမဲ့ဂုံတော်လေးကတော့ကျမအနေနဲ့အကြံပေးချင်တာကဒီကိုးလာပိုင်းမှာစနေသားသမီးတွေကကံမြင့်စေတဲ့ပတိလေးကတော့ပရောက်တာပတိနဲ့ဘုံတော်ဘုံတော်ဘုံတော်ဆိုပြီးတော့မှ12ပတ်5ပတ်8ပတ်စိတ်လို့ရပါတယ်စိတ်ရမယ့်အရေးအတွက်ကမိမိတတ်နိုင်တဲ့အရေးအတွက်ကိုဒိဋ္ဌံမှာလုံးဝမပြတ်စေပါနဲ့ဒါဆိုရင်အောင်မြင်ပါတယ်เนาะအဲ့တော့မိမိတို့ရဲ့အိမ်ဖျားမှာလူသမီးလေးဆုံးဖြတ်ပေးမယ်နောက်တစ်ခုကဒီလိုငွေရောင်တောင်းလေးထဲမှာစံလေးထည့်မယ်စံလို့စီဘူးဘူးပေါ့နော်ထည့်မယ်ထည့်ပြီးတော့မှအိမ်ဖျားမှာထီးထူတလက်ဒီစံလေးထဲမှာထီးထူတလက်စိုက်ပြီးတော့မှအိမ်ဖျားမှာထူတန်းပေးရမှာဖြစ်ပါတယ်ငွေနေ 9.45 မှာထူတန်းပေးထားရမှာပေါ့တစ်လလုံးထူတန်းရမှာဖြစ်ပါတယ်နော်တစ်လလုံးထူတန်းပေးပါနော်နောက်တစ်ခုအနေနဲ့ကြာတော့ဒီ9လပိုင်းမှာစနေသားသမီးတွေဟာလူမျိုးရေးနဲ့ပတ်သက်တာတွေနောက်တစ်ခုမနုပညာလုပ်ငန်းနဲ့ပတ်သက်တာအောင်မြင်မှုရရှိမှာပါနာမည်ဘုံတည်းမိမိရဲ့အမှုပညာစောင့်ရည်တွေကဒီ6လပိုင်းမှာဟိုအကောင်းဆုံးဘက်ကိုရောက်ရှိသွားမှာပေါ့နော်နာမည်ဘုံတည်းနေကြောကြားမယ်မထင်မှတ်တဲ့အပြောင်းလဲတွေဖြစ်မယ်ပေါ့ထူးခြားတာတွေကတော့မိမိတို့ရဲ့အမှုပညာဒီတရုပ်ဆောင်တဲ့အပိုင်းတွေမှာလည်းဒီဒီစကားလေးနဲ့ပြသနိုင်တဲ့စွမ်းရည်တွေရရှိမှာဖြစ်ပါတယ်။ဒါကြောင့်ဘူးတဆိုင်လေးလုပ်မယ်ဆိုရင်တော့လူပညာအလုပ်ကြီးကအောင်မြင်တတ်ပါစနေသားသမီးတွေကလူပညာလုပ်ငန်းတွေပါလေကိုယ်လာပေါ်မှာအရန်ကိုကောင်းမှုနဲ့ကာလတစ်ခုကိုလည်းပြောလို့ရပါတယ်နော်။နောက်ဘာသာရေးနဲ့ပတ်သက်တဲ့ပြီးတော့မှဟိုကလှုပ်ဆောင်မှဆိုရင်ပို့ပြီးတော့ကောင်းပါတယ်။လုပ်ငန်းကိစ္စတွေကောင်းစွာဆောင်ရွက်နိုင်ပါတယ်။အဲ့တော့သားသမီးရဲ့တနာတွေလည်းဝင်လာရင်းရှိပါတယ်ကိုယ်လာပိုင်းမှာပေါ့နော်။အဲရေရအနေနဲ့ကတော့ငွေတောင်းလေးထဲမှာစံလို့စီတူထည့်ပြီးတော့မှထီးထူလေးထူကမ်းပေးမယ်။နောက်တစ်ခုအနေနဲ့ကစနေသားသမီးတွေကမိမိတို့ရဲ့ဓာတ်တွေမိမိတို့လှုပ်ဆောင်နေတဲ့အပေါ်မှာပေါ့ညံ့နေတဲ့ငါဘာလို့လို့မအောင်မြင်ဘူးအဲ့လိုမျိုးတွေးထင်နေတဲ့စနေသားသမီးတွေရှိတယ်ဆိုရင်ပေါ့အရှိရက်ကိုတွားပါအရှိရက်မှာရှိတဲ့ညက်စွာဘုရားရှင်ဗောဓိညောင်ပေါ်မှာဗောနောဗောဓိညောင်မှာဒူရှိခွင့်ဘုရားဆိုတာရှိပါတယ်အရှိရက်ကဘုရားကတော့တနင်္လာတောက်ဖြစ်ပါတယ်เนาะအဲတနင်္လာတောက်ဒီမှာပဲဖျောင်းတိုင်းမိပူတော်ပေးရမှာဖြစ်ပါတယ်ဖျောင်းတိုင်း12တိုင်းเนาะမိပူတော်ပေးပါမိပူတော်ပြီးသွားလို့ရှိရင်ကျမတို့ညောင်ရက်ဘက်ကိုမျက်နာမှုပါညောင်ရက်ဘက်မှာသွားပါစနေသားသမီးတွေရေ12ခွက်ဗောဓိညောင်မျိုးတွန်းလောင်းပေးရမှာဖြစ်ပါတယ်တွန်းလောင်းတဲ့အခါမှာဒီစနေသားသမီးတွေဒီကာလမှာအရန်ကိုညံ့နေတယ်မိမိကိုယ်ကိုဘာပဲလုပ်လို့အဆင်မပြေဘူးเนาะအဲ့လိုမျိုးတွေးထင်နေတဲ့သူမျိုးဆိုရင်ကိုယ့်ရဲ့လုံဆောင်ချက်တွေအောင်မြင်ဖို့အတွက်စုတောင်းပြီးတော့မှရေတွန်းလောင်းပြရမှာဖြစ်ပါတယ်တွန်းလောင်းတဲ့အခါမှာလဲနွားလို့50သားတပတင်းတဘူးတွန်းလောင်းပြရမှာဖြစ်ပါတယ်ရေရတော့12ခွက်ရပါတယ်ရေတန်ဘူးလေးနဲ့ချိန်ပြီးတော့ခွက်ကလေးနဲ့တွန်းလောင်းမှဆိုလဲရပါတယ်ကြက်ကလာလုံးမှာအဆင်ပြေသွားပါလိမ့်မယ်เนาะအဲ့လိုမျိုးတွန်းလောင်းတဲ့အခါမှာမိမိတို့အနေနဲ့စာရွက်လေးမှာဒီဓာတ်ချက်ရေးချာဒေါ်